ဒီနေ့ဩဇာတက္ကရာ2392ရက်ဩဇာတက္ကရာ2392ခုနှစ်နေ့ဝါကောင်လာစုပ်6ရက်ခရစ်နှစ်2020ခုနှစ်အောက်တိုဘာလ20ရက်နေ့ရောက်ကြနေ့ရန်ကုန်တိုင်းအစီအမျိုးနဲ့အောင်စံမျိုးမဟုတ်ပဒနာတရားစင်နေလုပ်ငန်းစဉ်ပြန်ပွားရေးအပေါ်ကွက်အမှတ်89ခုနှစ် တော်ရတော်ကြောင့်လည်းတို့နိုင်စင်ကျင်းပါတော့တရား16ခုနှစ်ကြိမ်မြောက်မဟုတ်ကုပ္ပတနာဆေယစကတရားတို့ကုသိုလ်ဝဲကြီးမှာယဝိယန္ဒီမှာကြွားရောက်ပြီးတရားဝင်တရားတို့တရားနာကြတဲ့ငါတို့ရှင်မြန်များတွေတို့အားလုံးရောက်ကြတဲ့ဓမ္မပေါင်းသူတော်ကောင်းတို့ဘဝသန္တရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံခဲ့ကြရတဲ့မြောင်းပေါင်းဆွေမြောင်းမြဖြစ်ကြသည့်အလောသွား ဒီနေ့ယခုဣနိယိဌာနဣဓမ္မသမမပြန်လဲဆုံးပြတဲ့အချိန်ခါမှာဖြင့်အာလောသောဆွေတော်မျိုးတော်ပေါင်းတို့ကိုကျေးဇူးဆက်လို့တော်မေတ္တာစေတနာနဲ့ဣဓမ္မသမင်းဆင်ရင်ဆောင်ရွက်လာခဲ့ကြတာယောဂညတိကနေ့ဘုရားရှိဘူးလဲရှိပါဘူး။အေးတရားစကံပွဲလေးရက်မြောက်ညနေပရိသတ်ဘုံဘသင်္นานတရားဝင်ဖြစ်ပါတယ်နော်။ အဲဒီတော့ပရိစ္ဆာသမုပ္ပါဒ်သင်္นานကိုအချိန်ခံထားပြီးကျေးဇူးပြုနေရတာလည်းပဲပရိစ္ဆာသမုပ္ပါဒ်ဆိုတဲ့အခါမှာတရားပြောတာလားယုံနိုင်ကြောင်းကျိုးဆက်ကိုပြောတာလားယုံနိုင်ကြောင်းကျိုးဆက်ခန္ဓာကြီးကြောင်းကျိုးဆက်ပေါ့နော်တော့ယုံနိုင်ခန္ဓာကြီးတရားမှရှိတာလားမိမိမှရှိနေတာလားမိမိမှရှိနေတဲ့ယုံနိုင်ခန္ဓာကြီးကြောင်းကျိုးဆက်ကိုနားလည်တရားသဘောပေါက်တာလားပဋိစ္ဆာသမုပ္ပါဒ်သဘောပေါက်
ကိုပရိသတ်သမုပ္ပါဒ်ကိုသဘောပေါက်ပြီဆိုရင်ဘယ်လောက်ကျေးဇူးများလဲဆိုလို့ရင်ဒကာဓမ္မတို့ခွန်ကြီးတို့ဟုတ်လားနားလဲဒါနဲ့တပြိုင်နက်ဒိဋ္ဌိကိုအသိဉာဏ်နဲ့ပြုတ်ပြီးသားဖြစ်ပါတယ်တဲ့ဘာပြုတ်တာပါလေဒိဋ္ဌိကိုအသိဉာဏ်နဲ့ပြုတ်ဖို့ဆိုတော့ဒိဋ္ဌိချုပ်ဖို့ဆိုတာဖရာတဆုစုပွင့်မှာချုပ်နိုင်ပါတယ်ယောဂီတို့ဒိဋ္ဌိဒီပဲအချိန်မှာပြုတ်လို့ရလ
ကိုယ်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 
เออราเนี่ยเป็นเสร็จไปแล้วลิ้มไปลิ้มบ่ยาตัวได้คาจรตะเป็นอยู่ในญาญีย่ะไปแล้วอ๋อโลกมาตะเป็นอยู่ญาญ์ရှင်บ่ยากรมญาญีโอโลกมาดกาธรรมดิบ่ปุญญาบุล่ะใช่ครับเอ้ไอ้นี่บ่ยากรมญาญีป่วนล่ะดากะปฐมอุดมเปรเตียดิติชาเตียละเดฐิวิสิกิสาล่ะใช่ครับเอริเดฐิวิสิกิสาป่วนไหนบ่ดิชานาเลียมาล่ะปฏิสัตตมุปันนาเลียมาล่ะใช่ครับบริสัตตมุปันรู้ปัญญาตัวเลยเปดกาธรรมดิ เอ้อราดิติชาပြောတယ်လားယုံနိုင်အကြောင်းယူတဲ့ကိုပြောတာလားယုံနိုင်အကြောင်းယူစက်ကိုနားလေသွားပြီဆိုတော့ယုံနံကိုယုံနံလို့သိလိုက်တိုင်းနဲ့တပြိုင်တည်းတခြားသေးတာလားတက်ကာယတိတိသေးတာလားသေးပါဘူးဘုရားယုံနိုင်အကြောင်းတရားစီအကျိုးတရားတွေကိုလုံးရတဏ္ဍာပုံအဝနမိတ်နေနဲ့မပါမှန်းသိလိုက်တော့တဲ့တခြားသေးတာလားသတ္တရာတိတိသေးတာလားသေးပါဘူးအေးယုံနိုင်အကြောင်းတရားစီအကျိုးတရားတွေကိုအကောင်းတဲ့ပုဂ္ဂိုလ်တတ်တော်အ
ลงในอโจตะกาเปลี่ยนผิดจากกูตีละเปลี่ยนโหลเลยชาตีราละอุศีราเดชีตีราละไม่ใช่ครับโหลเนี่ยยุคไหนจองเจตะกูน้าเลยตั้วมั้ยสุโลชินตะกายะเดชีตัตตะดาเดชีอุศีราเดชีไม่เป็นไหนมุล่ะไม่ใช่ครับเอริเดชีตัวมากูเตราเปราดีดิชาญญานเนี่ยเปราละเสยญญานเนี่ยเปราละเอรากูอนุโมราญญานโหลไม่ขอกูล่ะ ไอ้นี่ก็อนุโมทนาญาณนี่ตะกาลมาดิป่ายตั้วบิสุญิบะลောက်อาชะติอ่ะก้องเลยอัฏฐกราเสียทีชินเนี่ยก็ไอ้นี่อนุโมทนาญาณน่ะป่ายตั้วลุนาเสียตั้วลุตบอปอกตั้วบิสุญิสุลาโตฏฐปันสกันติลั้นน่ะเวบาสกันติลั้นน่ะสุลาโตฏฐปันสรุปบาเพ่มะเลยไม่อามะขันจิยะตั้วบิ
Bapak malah. Kalau orang dekat mari, buah amak kanjeng ya bu biji deh no. Sulap doa bantin, tapi buah siapa buah amak kanjeng jadi bu. Sulap doa mana sih bu suyeng. Karena di belau gue dekat mari, lalu amak kanjeng jawa. Tila belau gue Saudi Saudi amak kanjeng jawa. Tempat hari belau gue lalu amak kanjeng jawa. Tapi pun yo yang ni dekat mari kan. เสียญญ์กูมีวะอนุโมทนาญญ์ဆိုတော့เสียญญ์กูมีပြီးတော့ဒိဋ္ဌိနဲ့ဝိသိကိစ္စတရားတွေကိုဒီကားဓမ္မတွေအတိနဲ့ပြလိုက်ပြီဆိုရင်အာမခံญ์ရသွားပြီတဲ့ဘာလို့အာကုတရားကောင်းလဲဗျာအာမခံญ์ပါပြီလဲအဲ့တော့ဒီတရားကိုနားမလဲဒီတရားမသိတဲ့ခါကျတော့တဏ္ဏကုသိုလ်လောက်နဲ့ဘုန်းကြီးတို့မယုတ်ဘလားဗုဒ္ဓဘာသာတွေကျင့်နေတယ်ဟာကုဘဝတွေနားသွားနိုင်နေတော့ရှင်းရှင်းလားဘာကြောင့်လဲလို့ဆိုတော့ မယောဘလာဘုရားဘာသာကဒါနနဲ့တမန်ဒါနနဲ့တင့်တယ်နေကြတယ်ဘုရားရှိခိုးပရိသတ်ညစ်တာပို့ပြီးတော့တမထလောက်နဲ့တင့်တယ်နေကြတယ်အနိဋ္ဌာနေမရှိဘူးလားရှိပါပါဘုရားဘုန်းကြီးပြောနေတာမလုံနဲ့လို့ပြောတာလားမတင့်တယ်နဲ့လို့ပြောတာလားမတင့်တယ်နေနဲ့ရမနေနဲ့လို့ပြောနေတာဘာကြောင့်လဲလို့ဆိုဘုန်းကြီးတို့ပရိသတ်သုံးပါးသင်တန်းတွေကိုဒါကိုသေချာဆက်ဝိုင်းထောက်လာတော့မယ်ဆိုရင် ဒါနကသင်္ခါရနဲ့ပြောတရားသင်္ခါရလားပုံညာပြီးသင်္ခါရလားပုံညာပါဘုရားဘုန်းကြီးတို့ပါဠိတော်ရွတ်သွားတဲ့အခါမှာပုံညာပြီးသင်္ခါရတွေပြူတိုက်ယူတိုက်တရားကျေစုပြူမလားဝိညာဉ်ကျေစုပြူမလားဝိညာဉ်ရတယ်များတရားရမလားဒုက္ခရမလားအမခံချက်မရသေးဘူးနော်သို့တော်တရားဓမ္မတွေအဲ့ဒီဒါနလည်းပယ်လို့ရပါမလားရပါဘူးသူဖြင့်သီလမရှိရင်လည်းလောကမှာမဲ့ညာပညာရနိုင်မှာမလား ဘုရင်သီလလောက်နေတဲ့တင့်တယ်နေလည်းပဲဖြစ်ပါမလားဖြစ်ပါဘူးဘုရင်သီလကိုလည်းပဲသင်္ခါရနဲ့ပြည့်လို့တရားသင်္ခါရပုံညာပြီးသင်္ခါရလားပုံညာပြီးသင်္ခါရလောက်နေတင့်တယ်နေကြအောင်ဆိုလို့ရှိရင်လည်းပဲဒကာတော်တွေလူပြည်နဲ့ပြည်ကလွဲလို့တရားဘယ်မှမရောက်နိုင်ဘူးပေါ့နော်သို့တော့နိဗ္ဗာန်တန်ရောက်ဖို့ကတော့ဘုရင်တို့ဒိဋ္ဌိဝိသိကိစ္စပယ်တဲ့သီလမှာတန်ရင်နိဗ္ဗာန်ကိုကျေစုပြုမယ်ပ
bi teng kara la. Punya bi teng kara ko perisa teng upa ko lila nale reka. Punya bi teng kara acau cie, acau kada caya malah doka beja malah. Nibah maya ne mudi kara mari doka beja mabo. Lupi nama dana tila ne teng teng ya malah de kara mari mateng teng ya malah. Alone lu jora la mateng teng ne lu jora la. Mateng teng ne de kara mari. Nama tane liru isi ne de kara mari makau mujo no. Tamatha itu ada cahala tamari ya bula. Tamatha itu tengkara nih tujuan mulai bercahat tengkara ane zabi tengkara. Hei tamatha sura lebe Yesus mupian dor be tu tengkara re matu re jo ane zabi tengkara re pani re no. Yesus abe ane zabi tengkara nih hot hati itu aja. Tengkara mari ane zabi tengkara apa sih ya? Wininga lelu nibang ya bula. Tiro be wininga be ya ya tengkara mari batisa. Dajam lu jadi miu bela pura pada kakun abdi lu bela, dana ni, ini ni deh, tila ni, ini ni deh, payah sih aku beri sih nyet aku deh, ini ni kajra, apa yang kani, tunggu deh bunga ni lupa, tunggu deh bunga malu deh bunga, tunggu deh bunga malu deh ni ada caya mala, ati ya mala, eroh miu bela pura pada kak, kalau clean ni be, ini ni ati pia ya umeno, jadi ini pun lu dekane mari, ya kubu amal be ati maya aku lah. Lupa yang tujuh dia kata awila anila. Kita oleh macam ini, sahaja oleh macam ini, mesti naik mula. Lupa yang dibuat mah ati ya biro, kunya bi tengkara abu aku na aneza bi tengkara lo net. Tiada ini mas, so ini we dibuat kani, nang buat dia jauh tua ini ati maya ula. Lupa yang kudo kamu dene nafsi ini we nafsi ya mebo. Jema aje le, jema ati ya mebo. Kali lupa yang dekari bayi, di dekhalé ati ya biro. Nau dapat tak biro, ati ya awam sura, amya la ayen tak bela. Era gua balap balik dah tu mamiya so abya ti deh caja hot era gua siaro abya main dua re. Balap balik dah tu dek dekaran mana dibare le? Lulai mana lumai gua kueja bi hore tu gua balap balik dah tu lu kobare. Eh mal lulai mana lumai gua kueja bi lo hore tu gua bah hot ale le sura. Ide ka ateya la neba leke ne nau chapido ateya on lo yin era lumai de ho
Tapi jidung ni ada dia no. Najiji na tau ma yogi lo. Di nadi na naga mata ni tu abis tu. Oh ngadu. Acheda mula pada wena bi lu sumpja je cha. Jomie ponyo di dia di outan dia di la amian dia di la. Acheda dia di no. Acheda dia di tuan. Acheda dia sudah ka. Sekarang malu punyo tu amatan kan tulu naga yara no. Siapa siapa? Elu tu, di dekat awoya itu, naut mata bi awoya mesu yang barat le. Lumai be, yogi rupiah sama barat le. Pagi lu le, awobian ya lu, pagi ya lu le. Kau di dekat anaya ni barat ni, naut mata bi anaya orang lu mesu yang le barat le. Lumai be, le balap panida tu kaya horror lah. Dahli bu puni lu mata lagi dek hajaroh. Kau balik lor dek horror lah puni lu nyaman ibu, dekaran mal nyaman ibu. Era aku siaru aja, nahl ada sekarang ni, ayat tarik ayat sekarang ni nahl ada ni, biang biang biola dekat jero. Oh, tiba ama udah nara tiada yang dibalik ni, nampu ama tapi dok udah nara tiada yang lalu ni, lumai deh, serap punyur dekat rumah ni, di sekarang nama leram yang payah lah. Bodi tu abis, bodi tu abis. Era aku nama leram punyur balik lor dekat jauh ni mesuhi, kudo lor yang lalu ni jauh bang lah. Eh, naik jadi ni mukul siapa tu? Jadi jadi selalu mukul muno. Aku lalai aku pun jadi dua ribu no. Elu so ini, tiwa ama onadi cilun lelu lu ya cara mana mana? Nampu tapi onadi ya ya jauh aku melugu solusi bandita. Apa le? Kau ni aku pun jadi karma ni, aku onadi meja bula. Onadi ya ada caya lula, kana ya lula. Kami eri kan aku yang lalu dia di lese dia kan di cahala awi zane tenala awi zane tenala cawut dia lek lese dia kan cedu jula diri yang fuhur di karma di kan ayah jadi kan ayah le bukurai ma urai narae terai era di cahri la dukari la eri dukari ku yara kan fuhur di karma di lima lula mai lula. Ini kan doa yang dibaca. Nampak tak? Tapi tu, eri doa ni, tahu tak ni? Tapi doa jadi yang lama. So yang nenek mai jalan kumai dua rasa. Kumai dua rasa. Eh, ada yang serok saja. Perisai tu pun tenang. Tenang kama. Negara mari. Kopi juga ada. Dana tidak kudu kamu tu. Pengen tu kan sendiri. Luchana, nacana, neiman chana. Tanya yang pilih ni. Acuh dia beli me. Aku dia kau nana. Luchana, nacana, neiman chana. Parale? Ego luchana sudolebe eri nauke ma babalare o na te. Nacana sudole babalarale o na te. Abjama chana sudolebe neiman chana ma o na te lu. Neiman chana jaro? Ego jaku lebe kuponyo de karamari baya tarale o na te. Nabi itu bahagian yang ada. Elu diuga unadi ya bi net unadi sero lu unadi ne net unadi ya boji rabo. Lepas ni lu unadi bahdesa. Hiku tu kamu ni lu biro net unadi le bahdesa. Elu jeku doga kan telu naudi de doga jum nyoko bilu de sero. Pahala panida tu de telai punu de karmari barici kongnya bile. Lumai di cikongi, naji ji na kau no, tersagan tuan ni dah la. Elu so, eri lu, tetelung tetelung yang punya lu dekat rumah dia, pandi dari la, bala ni dah. Pasi lu le, oh nanti lu piannya lu kelu, lu dalam lu gula. Kena walu tetu muka payah dia pun gak bilik. Ku pada gabang bapak payah ngaju pun meno, le lu pun bibi dekat rumah dia. Kesuruh jadi deh. Hari Maria ni semua biasa jadi deh. Kau tahu kan? Kau kata bahawa korma payah benar sulle. Ni lupun tu abis ni, ku jangan baca jalan. Ke alunan yogi deh, ku aduh ni dah. Nampu ya, jiwa malam menjiwa gula. Atan tanane cuitan. Amau bilai dah. Puji tegap memang nak kano. Nampu ya, mampu orang upaya. Nampu ya. Nah di ku di tanah di China naufia pun macam itu je, jadi ni di dia lah. Amalili ayah ma belau dia, jauh sedo ma belau dia ni umai mesti ku. Eh lagi tu lagi, karena jauh siapa kaum lah.
Tobi nabiya kui le bahu male. Didiya le ho ma be. Didiya kalau tu nabiya ho dia siapa? Didiya le ho ma be. Kanan dia le ho ma be. Tisa dia le babi le. Si bayar di le negara mana? Ho gua ada tisa kalau tu cah ni banyak le dia siapa? No, mumba bayar di le tisa dia kalau tu cah ho dia siapa? Okay, tisa kalau tu ni banyak le dia siapa? Ero kenga walu tezu muka bayari kuendo ara kuku pada kumama lidu kuendo ara lewe pesu ne ma kunyiro dwe de karma ni ma babu no para la ma para la ma palu be hori di buro ne di de karma ri ne kupian sauna ma ula akelu hori dia hori kunyi na huma ala bayari su te su du ne na babu ai tue bu shi bam la di yogi di bayari su ne babu ai di kunyi o tue bu shi bam la ไอ้ก็เผยพระสุตุมามาปาเว้เนี่ยเสี่ยวนั่งกุ้งนั่งเนี่ยตัวจะฮอดทีเนี่ยมาดีเสียอะไรก็ได้ละสงญาเด้ตัวเป็ดตันเตียก็ได้การมาดิบาบาจีดิขึ้นนี่เด้เยเยจ่อเยเยจ่อตะแกกูไม่เคยดิขึ้นนี่ล่ะไม่ทํามายุ่งหมดแค่กูตัวล่ะเปียเอ้าเราซูแกบาเด้เอ้าตุนยาซูดาล่ะกูก็เลยซูแกล่ะเออดิบุญนี่เลยเว้ยอะไรตะแกกูรู้มาจีเว้ย โยกิโรเลยเว้ยตัวนี้เก่งกว่าลูกเต้าสุมาพยายามจะสุดสุดมาเนี่ยเส้นเนี่ยเลือดเต็มจีกูเรียกเสียงบูเจ้าเต็มโจเก่งสิบาทเลยลูกสามมาไม่ยากุล่ะเอริโรโจเก่งสิลูกป้าบ้าป้าบ้าตัวเด็กเลยมาที่กูร้องเนี่ยที่การมาเรียกที่เอามาไม่เปล่าไปแล้วเสียงเต็งกองเลยเดลี่กูยิ่งตาลาวูเสียงนาเต็งนะกูอัตตาบ้ามาไม่หูดีบูกูยิ่งตาสุดลูกเจ้าเนี่ยเนี่ยเลยเสียงยินเต็งยินเลยนะ เนเน่ลีเฮล่าไปนะของเกลี้ยงเลยเสียงยินดีเนี่ยล่ะเสียงเสียงอะไรเสียงยินดีไปเด็ดเชี่ยไหมแต่ตอนนี้ลุงก็พูดยินดีกว่าอารมณ์ไม่ได้ไปเรื่อยๆเรื่อยๆเสียงนั่นน่ะเนาะกูถ้าเสียงยินดีเนี่ยไม่ได้อันนี้สิบ่าวมั้งล่ะไม่ได้ไม่ได้ลุงไม่ยินดีตัวมีเนาะลุงไม่ได้ปุ๊บไม่ต้องลุงไม่ยินดีตัวบาลีเมื่อเสียงเสียงละแต่เราจะเช้าจังละเสียงนู้นนู้นละ เราดีเช่าไงล่ะเลยเก่งเอาวัลุเตสุมาก็เก่งเลยพยายามดีกว่าเช่าไหนเนี่ยสุดเลยการมาดีเนเน่โน่ไม่ได้โมกุโน่เนเซเน่เลี้ยดิเนี่ยกูได้สิเดบูเจริดิ้งโจเก่งเนี่ยป้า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 ตัวอะไรจ้าล่ะเลยไอเดี๋ยวมาพูดยิ่งรู้มาป้าบุษโอเรียกเดชาเจ้าล่ะเช่าเนี่ยรู้ล่ะเตะเช่ากองเนี่ยเมื่อเย็นตัวเช่าเนี่ยรู้ว่าเช่าเด็กจะมีตัวเช่าเนี่ยรู้ว่าเช่าตรีเซนีปีตัวเช่าเนี่ยรู้ว่า อดูเรื่องตัวเช่าเนี่ยรู้ว่าเดี๋ยวมาดีเดี๋ยวเช่าเนี่ยรู้ว่าเทเดลเอาเส้นอันยงเล็กเช่าเนี่ยละเช่าเนี่ยละตัวมีเช่าหน้ากันเลยการมาดิลูละมาดิลูละอ๋อมาดิลาเด็กก็เอาเราดิชาละเอาไว้ดาละตัวมีเช่าเนี่ยละกันดีบัวกันมันช่วยชิมุลีอะไรเนี่ยลูชาหน้ากันมันช่วยชิมุลนะชาหน้ากันมันช่วยบุญยามาชาหน้ากันมันช่วยชิมุบ่ อะไรลูกมาช่วยชงนี่ได้ชาเนี่ยพี่นี่ได้ดูข้าเนี่ยพี่นี่ได้ละดูข้าสุดาพี่ว่าไม่ดีอะไรลูกอ่ะยูว่าไม่ดีอะไรทำไมลูกอ่ะยูว่าไม่ดีอะไรลูกอ่ะไม่ยูไม่เนี่ยพี่เรศรุกูลอ่ะไม่ได้ลูกเชียวมาละกูมาแบบกูลูกไม่จีมันดีรอเลยเปล่ากูก็รู้สบายเลยโอ้โหจีเทน่ะเรศรุกูแบบมาเต็งเลยเด็กก็จะอะไรลีลีกูก็รู้กองกูแบบเบ้ห้องเลยลูกไม่ดีกูใช่ไหมเนาะ ตัวตรงไม่จริงหรือไม่ดำผมก็จะการมาดูคนนี้เลยเสียงเขาเนี่ยมาจุ้ยลูกอันนี้มาจุ้ยลูกเพราะยันนี่คนนี้จะการมาดูเด็กเก่งกูหากันดูจริงเนี่ยพี่เดชสุดหรอเขาดีเดี๋ยวดีวิจิกิตาอุปโชคเด็กมองกูเสียตัวมีอัตนาโนยันโนรีลากุมาสงวาวุลาตัวมีเสียงเขาเนี่ยจุ้ยมาจุ้ยเสียงเขาเนี่ยจุ้ยนี่ละที่ชาลักกันทุลูละเอริลูกกันทุเด็กยี่มาทับิดอดีดีอารีนาดีดีอารีอัตโนดีชายามาลาเนียนียามาลา เออคนที่เวรานี่ยังไม่บอกที่ที่อะไรนั่นเลยตอนที่ฉันยังยาละล่ะอันดูบ่อนี่ยังยาละล่ะเอ็นนับิโรอาจจะตอนที่ฉันยังยามาละปีเวรานี่ยังยามาละเอริปีเวรานี่ยังยาบิโรมาเด็กการมาดิโก้เซเลบิตันจูดาอาจจะไม่ช่วยน้องที่เด็กการ์ดอูนาดีอะไรยาอูไม่บอกน้องอูนาดีเด็กการ์ดมาดิมันรู้ไหนมุล่ะโอ้เอาสองสิ่งที่ที่วิธีเกิดจากอภิธรรมเป็นเด็กการ์ดมาดิคนนั้นบอกว่า ปริธานนี่ตัวเชื่อว่าดีนี่จะมันรู้รอบุเลยเชื่อเชื่อนะ
ตะบอบปอกพี่เนาะเอ้อเลยสิอะเป็นลุกอ่ะอู้เตราดิติชาละปัญญาရှိล่ะปัญญาရှိပါဗျာအဲ့တော့ညဆိုပါဗျာဘုရမကြီးဘာလာပါဠိတတ်ကိုခေါ်လိုက်တော့မှာဟာကိုလုံးနေလက်အလုတ်ကြီးကိုကိုအဟုတ်ကြီးထင်တော့လည်းပဲအဲ့ဒီဒေသနာတွေနားလဲတဲ့ခါကျဒုလုံးတာတွေသိမဟုတ်သေးဘူးဆိုတာကသဘောပေါက်ပြီဗောရှင်းရှင်းလားတို့မင်းနောက်တပန်တက်ပြီးအိုနာတွေလွတ်ချင်ရ တခြားဖြိုးဝမာလာဒိဋ္ဌိတွေဖြိုးဝမာလာဒိဋ္ဌိပါဗျာအဲတလုံးတန်တရားလုံးကိုအိုနာတိမလွတ်အောင်တရားဓမ္မတွေဟဲ့လားအိုနာတိရောက်တွန့်တွန့်ပို့တဲ့တရားခံတွေတခြားလားဒိဋ္ဌိလားဒိဋ္ဌိပါဗျာတို့မင်းရဲ့ဒိဋ္ဌိဖြုတ်ဖို့ရေးကသူများရေးလားကိုယ်ရေးလားကိုယ်ရေးပါအဲ့တော့ဒိဋ္ဌိဖြုတ်ဖို့ရေးပြီးမိမိရဲ့အကြီးမားဆုံးအရေးပဲတရားဓမ္မတွေအဲ့ဒါသိရေးရှင်ရေးကိစ္စနော်ဘာ
ကိုနားလည်ရမှာလားယုံနာကိုနားလည်လို့ရှိရင်တခြားဒိဋ္ဌိသေးမှာလားသက္ကာယဒိဋ္ဌိသေးမှာလားသေးပါဘူးရှင်ယုံနာအကြောင်းတရားကိုတခါသဘောပေါက်နားလည်တော့အကြောင်းကိုရှင်းသွားရင်တခြားသေးမှာလားဝိဇိကိစ္စသေးတာလားသေးပါဘူးရှင်တခါအကြောင်းဓမ္မကြီးအကျိုးတရားကိုကြည့်လိုက်တော့အကျိုးခံလာတဲ့ဒုက္ခကိုရှင်းလိုက်ကြတယ်တခြားသေးတာလားဒိဋ္ဌိသေးတာလား တခါအကြောင်းဓမ္မကြီးအကျိုးတရားကိုကြည့်လိုက်တော့အကျိုးခံလာတဲ့ဒုက္ခကိုရှင်းလိုက်ကြတယ်တခြားသေးတာလားဒိဋ္ဌိသေးတာလားတခါအကြောင်းဓမ္မကြီးအကျိုးတရားကိုပုဂ္ဂိုလ်တ္တဝါနဲ့မပိုက်ဘဲနဲ့ချုပ်သွားတဲ့သဘောမြင်လိုက်တော့လည်းတခြားသေးတာလားအုတ်သေးတာဒိဋ္ဌိသေးတာလားကဲဒီလိုပြင်ခုဘုန်းတို့တရားတော်တွေတထိုင်နေနေအသိနဲ့ဘယ်နှပါးသေးတာလဲသုံးပါးပါတယ်လေသက္ကာယဒိဋ္ဌိ ကတရာဒိဋ္ဌိဥစ္စရာဒိဋ္ဌိအဲ့ဒီဒုတိယသုံးပါးကိုဆေးရညာကိုမိပြီးတော့ဒကာဓမ္မတွေမသိနိုင်ဘူးလားသိနိုင်ပါဘူးဆရာဟောတာပြောတာကိုသဘောပေါက်နားလည်ပြီးတော့စူးစိုက်လို့မှတ်မှတ်သာသာနဲ့တကယ်ကိုအဲ့လိုရပြီးတော့သဘောရှင်းသွားပြီဆိုရင်စူလာတော်တပ္ပံစခန်းမှာပဲဗာစခန်းမှာလေစူလာတော်တပ္ပံဆိုတာဘုန်းကြီးဟောတာမဟုတ်ဘူးနော်အထာကရာဆရာဖွင့်တော်မူသွားတာကိုကျေးဇူးကြီးမဟုတ်ဆရာတော်
ဒီကာရမတွေတဘောကနဘောအပေကြပါဦးမလားကြပါပါဘုရားအဲ့ဒီလိုဆူလာသောရပါမဖြစ်လို့သမန်ဓမ္မနဲ့ဒါနလောက်နဲ့တင်းနေနေမယ်ဆိုလို့ရှင်အမခံရရှိပါမလားရှိပါပါဘုရားအမခံရမရှိတာကိုတာရကပြပါဆိုလို့ရှင်မာလိကမြပြကြီးလည်းညှို့ထုတ်ပြရလိမ့်မယ်ဘာတူလဲအမခံရပါဘုရားအသလိတအလူရှင်တော့သူကြောင့်ပြောမယ်ဆိုလို့ရှင်အချိန်အများကြီးပြောရမယ်သို့တော်လည်းပဲသူကြောင့်တော့ဒီကာရမတွေထိုက်တိအားဆိုတာသိထားပြီဖြစ်
ဒီတော့ဘုန်းကြီးတို့အဘိဓမ္မာကိုပြောတယ်အဘိဓမ္မာဆိုရင်ဒီတယောက်ပဲရတယ်ဒီလူတွေပဲရှိတယ်ဘာကြောင့်လဲဆိုတိုင်းသူဒီသားနဲ့ရှင်းမရင်နဲ့အလူကိုအပြိုင်လူလို့ဘာချင်းပြိုင်တာလဲအလူချင်းပြိုင်တာအလူချင်းပြိုင်တာပြိုင်ကောင်းတယ်တခါတမှဒီပြိုင်စမ်းပါဗျဘုန်းကြီးတို့အားပေးတယ်ဗျဘုန်းကြီးတို့ရိတ်တာတော့တစ်နှစ်တစ်နှစ်ကိုအဲ့ဒီလိုပြိုင်ပွဲကြီးကျင်းပိုင်ကောင်းမလားတော့စဉ
ောင်းဆောင်မယ်ဟောအလူပြိုင်မယ်လေမပြိုင်ကောင်းဘူးလားပြိုင်ကောင်းတာပေါ့ဥမာဆရာပါဆိုကဲဟာဟိုယောဂီတယောက်ကတသိန်းလူမဟာတယောက်ကနှစ်သိန်းလူမယ်မပြိုင်ကောင်းဘူးလားပြိုင်ကောင်းပါဗျာပြိုင်စမ်းပါဗျာဒီစကားမှာကိုပြိုင်လိုက်ရင်ဘုန်းကြီးတို့အားပေးမလို့နော်ရှင်းရောရှင်းရလားအိုးတရုတ်ပြရတော့အိုလံပစ်ပြိုင်ပွဲလုပ်တာဗျအောင်ဆန်းမှာတော့ဘာပြိုင်တာလဲရှင်းလို့ရပါတယ်အိုလံပစ်ကိုရှင်းလို့ရပါတယ်ဒကာဓမ္မတွေမရဘူးလားအိုလံပစ်ရှင်အိုလံပစ်ငိုသွားမယ်နော်ဒီကဘာနဲ့ပြိုင်မှာလဲအလူနဲ့ပြိုင်မှာမပြိုင်ကောင်းဘူးလားပြိုင်ကောင်းတယ်ဒါဘုန်းကြီးဓာတ်တော်ကောင်ပြောတာမဟုတ်ဘူးနော်အိုမအပရိဒအလူရှင်တရားဓမ္မတွေဟောပါဠိကမိဖုရားကြီးတိုင်းသူပြည်သားနဲ့မိဖုရားရှင်မင်းနဲ့မပြိုင်ဘူးလားဘာချင်းပြိုင်တာလဲအလူချင်းပြိုင်တာနော်အိမ်ချင်းပြိုင်တာမဟုတ်ဘူးကားချင်းပြိုင်တာမဟုတ်ဘူးယာတို့ချင်းပြိုင်တာမဟုတ်ဘူးဘာချင်းပြိုင်တာလဲအလူဆိုတော့တရားဓမ္မတွေတခြားလားကုသိုလ်တရားတွေလားကုသိုလ်ချင်းပြိုင်တာပါအော်သူလည်းဒီလိုလေးငါလည်းကုသိုလ်ရောက်လှုံးမယ်ဟုတ်ပေါ့မာနတော့မပါသေးနဲ့ပေါ့ဗျာရှင်းအောင်ရှင်းလားသူလဲလူလဲအတွက်ကုသိုလ်မရဘူးလားအေးကုသိုလ်ရအောင်ငါလဲလှုပ်မယ်ဟာအလူချင်းတကားတော့မပြိုင်ကောင်းဘူးလားအဲ့ဒီလိုပြိုင်တဲ့အလူတို့သည်သူဆိုင်ရဆိုင်ရအကျိုးမပေးဘူးလားဒါကြောင့်လို့ဘုရားလက်ထက်ကအဲ့ဒီလိုတိုင်းသူပြည်သားနဲ့နော်ရှင်မင်းနဲ့
ပြန်ကြည့်တော့လူတဲ့ခါမှာနောက်ရှင်မင်းတော့ဘယ်နိုင်မလဲဗျရှင်မင်းရှင်ပြီလူလို့ရပါမလားရပါဘူးသူ့မှာကဘယ်ပေါင်းဆောင်မှာပြည့်စုံတဲ့ခါကျတော့အဂရိတအလူရှင်သူကအလူဘွဲမှာအနိုင်ရတဲ့အတွက်ရသော်ဗျာကိုရောမြတ်ကြီးကအေးဒီမိဖုရားကြီးအစီရင်ကြောင့်ဒီလူတွေအောင်မြင်တဲ့အတွက်အဂရိတအလူရှင်ဆိုတော့ဘယ်လိုကုန်ပြေးတာဖရာလက်ထက်ကဒီတယောက်ပဲရှိတယ်ပေါ့နော်အဲ့ဒီတော့ဒါနအရာမှာ
ไปจ่าตัวเมยขนเนี่ยจ่าตัวได้เนี่ยยงเลยสรุปดีสกากะไม่อยู่ล่ะโบราณบาตาเนี่ยกั้นหน่อยนี่ผิดตาเว้ยเนี่ยตรมะเลยหุเนาะหาจะเล่าจิตะตะลุงอัตตริตะอลุเช่ไม่ชี้ไม่ตันลุงนี่ติงเหยยจ่าได้สรุปดีลุไม่หลุรอกว่าซอฮอดีตะลุงเว้ยเปล่าเสียชื่อเนาะไม่หลุรอกว่าล้วยดันนั้นเนี่ยเหยยจ่าได้สรุปดีอลุจ้องจ่าตะหลุๆอายุซะเตยเยี้ยจิได้เนาะ อลูจ้องจ่าดาหุเปล่ะครับกาวมุกุตุมันเนี่ยที่อเป็ดแม้กาวจูชันดาหุเปอเมียเนี่ยไปได้ธรรมะดิทีนี้กุตุมันเนี่ยที่ไม่กาวจูไปดาล่ะกาวจูไปดาล่ะไปโดมาไม่กาวจูก็ไม่ไปบ่เอ้อน่ะปုံเตนี้เว้ยนี่อ่ะมาเตียเว้ยบ่เนาะทีนี้พี่มีพยาจีอ่ะเดี๋ยวกุตุกาวมุนี่ลุกนิบาลิยะเกเนี่ยเบ้เลยจ้องธรรมะดิงะเยขนเนี่ยจ่าตัวเลยสรุปไม่เสียไม่ชื่อหูล่ะ เออพระพุทธบาตะก็อาจารย์ผู้ชายะเนาะโตภิญกบาบมาชื่อแต่อายุสะนี่มาอาจารย์แม่นี่ญาณนี่เนาะอาจารย์แม่ก็พระพุทธก็ไอ้ทุกข์ได้ฉิโหลပြောหรออาจารย์แม่ก็บาได้นี่แหละโตภิญญัสสวะพญาเยฮล่ะอายุสะนี่ก็อยู่สะนี่เนี่ยพุทธบาตะวินมันตะเนี่ยได้ฉิโหลลักษณะล่ะเปยอ่ะเปยอ่ะได้ฉิโหลเปยอ่ะเนาะอาจารย์แม่ก็ปลุกต้องเลยติชาล่ะไอ้ทุกข์ได้ฉิล่ะแล้วไม่คันอยากกูเปยอ่ะมั้ยบ่โตภิญอาจารย์ရှင်เย รู้มั้ยอาจารย์ရှင်เย็นรู้มั้ยดีเมียกินนี้เมียยีที่เพ่นน่ะจ้องตูดิงะเยจ่าตัวอาจารย์กูชามาโกอาจารย์กูชาแล้วนัมเบอร์1ตู่มาเดทดิวุเซกไกษะผุ่มมาถามูเปียพญาเนี่ยอี้นี้ต้องปู่กูจี้หนออมตะมะยินนี่หูล่ะยินครับอมตะยินนี่เด้อเปียเอ้อดิชิมินเนี่ยมีเปียพญาเนี่ยมากูตะเก็ดกูติญเย็นนี่เนี่ยตะคาเนี่ยมากูตันยีปีดิเลยช่องไอ้น้องยีดิเลยช่องอะมะจีเว้ยอะมะจีเว้ยย้อมมาส่งมาส่งหน่อยมูเนาะ ไอ้หลอกเปียงพญากูตะยินตะนี้เนี่ยดูฮล่ะฮล่ะยินนี่พี่แล้วช่อแยปิวเยะตะพวกกูดิหลุมวยเยะเลยไม่ช่อฮู้ล่ะနိုင်ငံเยะတော့ไม่ช่อฮู้ล่ะโอ้ไอ้หนองเยะอ่ะซะไปช่อแต่ตูนั้นเนี่ยတော့มามีพญานี่เนี่ยไส้กောက်ถ่าซะพี่แล้วกูพญาช่อถ่าไอ้หลอกที่อ๋อชิมเมยงาเลยพญายินนี่ล่ะยินนี่ล่ะเปล่าวะฮล่ะไอ้นี่เราตะยินตะนี้ชื่อไปแม้พ่อมีพญาจีเจติวิเศษกิษาเป็นนายแหละไม่เป็นนายกูไม่เป็นนายตัวเลยไปฐานะช
ခုနေခုနေဘယ်လောက်ရောက်သွားတာလဲပြုံးလဲဆိုတော့ဒီဒါနတွေကြီးလို့ရောက်တယ်လို့ပေါ့ဒါနသည်ငရဲ့ရောက်ပါမလားရောက်ပါဘူးဘယ်တော့မှမရောက်လူချမ်းသာနိုင်ချမ်းသာနိဗ္ဗာန်ချမ်းသာတကယ်ပြေးနိုင်တော့ကိုမလုံးတိုင်လာမရတာဘူးဟာဘာဖြစ်လို့ငရဲ့ရောက်တာလဲဆိုတော့တရားတော်တွေဖျားကိုယ်တော်မြတ်ကြီးပြန်ဟောပြတာလေငရဲ့ရောက်တာဒါနကြောင့်ရောက်တာမဟုတ်ဘူးရဲ့သူ့ရဲ့ကုတ်ကုတ်စကြောင့်
ကိုကိုစားစိတ်ကိုကိုကိုစားစိတ်ကိုအကုန်ရှုပ်ပြီဘာမှမထားနဲ့ကောင်းတဲ့စိတ်လဲရှုမကောင်းတဲ့စိတ်လဲကာမဝဆရစိတ်မှန်တဲ့မြတ်ကအကုန်ရှုပြန်ပါတို့တော့အဲ့ဒီလိုရှုနေတဲ့ဒီတခြားလာညံလာကိုဘုန်းကြီးတို့အဲ့ဒီညံကိုဒိဋ္ဌိဝိသေကိတဖြုတ်ပြီးတော့မှရှုဖို့ကိုသင်နေတာကိုမိဖုရားကြီးမှာအဲ့ဒီညံမရှိဘူးနော်ဘုရားနဲ့တလောက်ယင်းဤတော်လဲပဲအဲ့ဒီညံရရဟောယင်းဤဘုန်းကြီး
ဒီကနေ့ဘုန်းကြီးတို့အားပေးမလို့နော်ရှင်းအောင်ရှင်းလားဒိဋ္ဌိဝိသေကိစ္စချုံနေတဲ့ညာရသွားရင်ဒကာဓမ္မတို့ဘုန်းကြီးတို့အာမခံကြရတယ်ဟိုမှာဒကာဓမ္မတွေဟုတ်လားမိဖုရားကြီးရဲ့အဲ့ဒီညာမရတဲ့အတွက်
Tere kajar o dekaan wali. Kutu koko sa jang. Chaya o tuara langga ye jato na. Simi ini bo manga. Muda dong ere le sobiro. Tiga ni kala jaro. Era di sekelia. Tek le tu wile wile go. Tekai tu ex te di. Chala pshibi biya ma. Koko sa se le bade le pshibi ro. Ye. Loba se le pshibi ro. Rosa se pshibi ro. Esei bobo pshibi ro. Shure nyanga. Tumi pshibi ne mene. Dilu shure nyanga mesro. Pshibi ne mene ne. ไก่ตัวกวยนี่ชุบตาด้ายโหลดการมาดิอเนลนี่แน่พี่ตั้วพี่รอการมาตอดบันไม่ผิดปูล่ะไม่ตีกินเลยการมาดีบัวมาตอดบันผิดตัวไหนเด้บะลောက်อากุเสียก้องเนี่ยเตียแล้วเนาะเอริมากินมีเตียจิฮะล่ะอัตตริละลุษิญนี่ฮะดีแก่ตัวญานก็ไม่อยากไล่แต่ด้วยจังแกตีกานี่กาละจังงาหมูตาลิต้องแก่มีบาลาสุดะกกกุสาลิวนเนี่ยแช่คล้วยสุงเยจาตัวยอเปียไปจาตัวล่ะเยจาตัวคนเนี่ยเยจาตัวพี่ ဒီတော့မှာရှင်မြင်းကြီးကနေပြီးတော့အော်သူ့မိဖုရားကြီးငရဲကြသူ့ဘယ်တိမှာတော့ဖရာတိတယ်ဗျဘုသူတိတာလဲဖရာတိတော့ရှင်မြင်းကြီးကသူ့ပြင်မြဲစွာဘုရားကိုရှောက်လို့ရှင်ဖရာသူ့မိဖုရားကြီးဘယ်ရောက်တော့ဖရာဆိုတာကတရားတော်မှာလည်းမပြောဘူးအတဲ့မှန်မပြောမှာငရဲကြသွားတော့ဖရာနဲ့အဲ့ရှင်မြင်းနဲ့ရံကိုပြေအောင်ပါရံကိုပြေအောင်ပါသူ့လူတဲ့လူတွေလည်းအလကားပြေအောင်ပါဒါဖရာကိုတော်မြတ်ကမြင်တော်မူတယ
Shimini terapi doa masuk, padu nyenu labu ya. Nyenu labu kau di terapi apa aja le? Dia doa naine, dia doa naine bono. Akhirnya udah menjadi suami lagi. Amatain holai mesuhi, eh udah sih. Kalau media juga ngajak jadwal itu. Kalau alu deh alu ni balik nih ngajak jadi solojeng. Di luar balu doa mana suami terkali itu sokarom ya no. Tidak usah kau nih dekat mari ngajak jadi alu jauh jadi aku lah. Kecuali jauh jadi lah, kau kuda sih jauh jadi lah. Tapi ya kau kuda sih keliru. Akhirnya udah hubat nanya ya, mungkin mungkin udah dekat mari. Eh kau kuda sih pola yang balu jam. Ia kira no. Kokosa sei sura ha umma suja basu asu bunyi do loga ma le si de bo umma do re ma so lo chin nau la ja lo chin nui ja lo chin ga ru ha la shin pyo me yan khaw me yo pye kya ri ba ri kwe chan tha la bo bya ba lo lu ong me lu ong me lu chin ne chu tin pye sin ni la bo di ja de phyat khle ko te do lu chin ne sei ne te da bo ba tin ne de le ai pogo di lu pi pi la ma lu wa te da la ma lu wa te u no งาลัวอุ้มมาลัวอุ้มมาลัวอุ้มมาสรุปกกุษาสิทธิ์มาลัวเตวอไอ้เฉยมาเตยยงเลยสรุปอ๋อทุกข์เนี่ยตุจีนเนี่ยสิทธิ์เนี่ยตีนะฮะทุกข์นี่ย่อมมาเว้ยไม่อยากวิบัติเนี่ยเทศนาเสียงปุ่นนี่ก็ไม่อยากปาบูเด้บลัวเตยเลยตัวลัวอุ้มมาลัวอุ้มมาสรุปแต่ชาละกกุษาเอริสิทธิ์เนี่ยเตยเตยจะบ่ได้การมาอเปจะบ่ยอถ้าก็เสียรอบเสียฮ้อลูกคุณนี่ลูกนาเลยไล่ตาเทศนาเสียงมาชี้เลยตัวดีจะไม่ปุ่นนั้นจะจ่าล่ะกูช
ဒီလိုရှိရင်ဆန္ဒလူတွေဟောလူတရားရှိပါတယ်လေသီလစောက်တိတရားရှိနေမြန်မြန်ဆန္ဒစောက်တိမလဲပြင်မဆိုင်နေရေလေးလို့လို့ပေါ့ဘာကြောင့်အဲဒါကလို့တာငါသီလစောက်တိအောင်မဥပ္ပဆောင်အောင်မဘာလို့အောင်မညာလို့မအဲ့ဒီကုတ်ကုတ်စားစိတ်နဲ့ဖြက်ကလေးသေးသွားရင်တရားသွားမှာလားအပယ်သွားမှာလားသေးပါဘူးသေးရေးကြီးတယ်နော်သေးရေးကြီးတယ်နော်ပြုလို့ရမယ်ကိစ္စတခုကိုမပြုလို့ပဲနဲ့သေးသွားရင်အဲ့ဒါတရားစိတ်လား
Dana sini le kau kau sah sekarang mesti tahu ni nama lain pun, oh, kau kau sah sekarang ni media ni le tuasan, oh, jadi media ni pun mau ni macam dia urutkan kanan sini, cakap siapa kau la, hei lo jadi pun orang dekat mana dekat dengan apa, no, eh di tanah kau cuci macam solusi, tu pun tulung ni le lu di tu buat amak hanya siapa, tu sini macam pun, oh, eh di luar di dia kau ni le lego, oh. Eri kudo kamu dah itu nanti tinggalai tapi, tu tu nanti tinggalai tu le tu mah, eri uji kisahku, benai ni dia makin dojang tu di dicha, nafsi malah kudo sen nafsi lah, kudo sen nafsi le apa yang malu nanti pun, oh, macam le sur tisha di sana sama, okey dah punya di sana, kamar rumah kering kita boleh kami tanpa dia puna kesini, tu kedai sur, di sana sama, ni asal dia hoda aku share objek ye, dia mesin cara. Kudu kau mungkin yang hongsi demi acet cepalai re, kerumnya apa kau ni mahu lagi lupa re, dana asyik ni dekarama ni nadi mahu la, tapi adri dah lusi mesti aji nadi tiap orang asyik rau tetap, asyik hong kau ni objek mahu la,
ကျောင်းမှာအရှင်ဟုံးကိုအောက်ပြန်ကြသွားနိုင်တယ်ဆိုတော့စိတ်မချဘူးရှင်းပြီနော်အဲ့ဒါအရှင်ဟုံးနဲ့တက်ပြီးအောက်ပြန်မကြဘောတော့ချားပေးရမှာလားဒိဋ္ဌိဝိသေကိစ္စပေးရမှာလားရှင်းအောင်ရှင်းလားသူကကုသိုလ်ကောင်းမှုမှန်တယ်အချင်းကြီးမဖြစ်တဲ့အတွက်ဟောခွန်ရဲ့ငရဲခံနေပြီးတော့ခိုင်းဆိုကုသိုလ်ကောင်းမှုရိုက်ကျင်လိုက်တော့နတ်ပြည်ရောက်သွားရောနတ်ပြည်ရောက်တော့ဘုရားကိုရမြကြီးကနန်းတွေ
ကိုယ်ကတော့ဒီကာရမတွေဖျားရလို့တော့မှာဗျ။ညောင်ပါသေးတယ်ဟုတ်လား။အဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကခொနည်းရဲ့ပြည်လို့လက်တည်ရောက်သွားတော့မှာသူ့ကိုတရိယာတည်တယ်။ပြန်ပြီးတော့မိတော်မွားတာပေါ့နော်။အဲ့လိုဆိုရင်ခွန်ကြီးတို့ကာမဝဆနာကုသိုလ်၊တာမန်ကုသိုလ်နဲ့မြေပြင်ကနေပြီးတော့ကောင်းကင်တရားကိုပုံပြီးတော့ဒါနတွေညှို့ညားတော်လေတရားဓမ္မတို့ခွန်ကြီးတို့အာမခံရရှိရလား။ရှိပါဗျာ
นี่ก็ตั้งในจีบแล้วธรรมะนี่ยะหันเตียเนี่ยตีละเนี่ยเนี่ยดิล่ะบาตีละเนี่ยเนี่ยดิล่ะบาโตดอเอริสปุคคุจีสรุปยาจีตีได้คาจรธรรมะนี่เจนเราไม่ได้ขยันตั้นตั้นตั้วผิดเด้เปียบาผิดล่ะแหละแต่เราอีหันตีละดิโหไถ่จาบาเลยเนี่ยตั้นผิดเด้สรุปมะนาวูล่ะอะบะเลยนาไล่ดาธรรมะนี่อุปาทานอสวะไม่ชุ่มหน่ายลูกตะเนี่ยเป็นวิปัสสนาญาณไม่ย่าไล่ลูกบ่เปียเชียวๆล่ะ ဒိဋ္ဌိဝိသေကိတာမပယ်နိုင်လို့ပေါ့။ဘာမပယ်နိုင်လို့ပါလဲ။ဒိဋ္ဌိဝိသေကိတာပယ်ပြီးခုနပြောတဲ့ဘယ်လိုဥပါဒ်စိတ်တွေတန်တရားကောက်ကုသစိတ်တွေလာလာတရားဓမ္မတွေအဲ့ဒါအရှုခံကိုလုပ်ပြအမှန်တော့။ဘာလို့ပြမှာလဲ။ပေါ်ခြင်းနဲ့စိတ်ပေါ်လာဘာလို့အမှန်လဲရှုပြ။ဒါကြောင့်ဆရာတော်ပြရတန်တရားဒီအမျိုးမျိုးဝေဘာမှာဆိုလို့တခွန်းနဲ့ပြောလိုက်တယ်။ခင်ဗျားတို့ပုရုဇဉ်တန်တ
ကိုယ်တော်ကိုယ်တော်စံတိတ်ပေါ်တယ်အတွက်အဲ့ဒါကိုမဲ့ခင်တဲ့အတိုင်းရှွေလိုက်ပါတဲ့တလုံးနဲ့သင်လိုက်တာတော့ချက်လန်းကြီးနဲ့နော်အဲ့ဒါဘုန်းကြီးတို့ဒီကားတွေမှာပေါ်သမဲစိတ်ကိုဘာလို့ရမလဲလူပြင်းဒီပုံမှာဆွဲတဲ့စိတ်ပေါ်တယ်ဆိုတဲ့စိတ်ကိုဘာလို့ရမလဲဒီတော့သူဘာဖြစ်လို့တန်းဖြစ်သွားတယ်ဆိုတာကဘုန်းကြီးတို့ဒီကားတွေမှာအထုပ်ကတိထဲလာရောက်ကတိတော်တော်များသိပြီးတာ
ตะเลลุนเลนเลนเนี่ยตอนที่ติงกาลีตะโหจาเนี่ยบ่เนี่ยไอ้น่ะเนี่ยกูรอจิบ่ห่วยแห่กูเนี่ยติงทาเนี่ยบ่ติงทาတော့ဒီติงกาပေါ်มาตั๋วซွဲတယ်ဘာဥตั๋วซွဲတာติงกาติงกาဘယ်လောက်ကြောက်เสียကောင်းလဲတောင်ဘုန်းကြီးလူရဟန်းတော်တွေတော်တော်တိထားတယ်တော်တိထားတယ်ဝိထားပါတယ်လဲติงกาလူတွေလို့လဲဝိရတာမဟုတ်ဘူးဒီကြားတဲ့အဲ့ဒါซွဲသေးလို့မြန်ကောင်းလေးတကာတော့ ware မကျုပ်ဘူးဆိုဘယ်နဲ့လုပ်မလဲ။ဘုန်းကြီးမကျုပ်တာဘူးဆိုတယ်။နော်ကြောက်เสียကောင်းတယ်။အဲ့တော့ဘုန်းကြီးတွေမှာဆွဲเสียကသင်္ကန်းပဲရှိတာပေါ့ဗျ။နော်။တကာဓမ္မတွေဆွဲเสียကြတော့လက်တောင်ချိုးလို့မရဘူး။ကွန်ပျူတာနဲ့တွေ့ရမယ်ထင်တယ်။ဆွဲเสียတွေနော်။ပြောမယ်ဆိုအများကြီးမဟုတ်ဘူးလား။အဲ့ဒါတွေကဆွဲပြီးဘယ်နဲ့လုပ်ကြမလဲကဲတွေ့ကြည့်။ စင်းသားကြည့်နော်အခုဆိုရမျိုးတွေမိတွေပါတယ်လားကျေးဇူးဆက်တာဆွဲเสียတွေမရှိဘူးလားရှိပါဘူးအိမ်ရှိတော့ဘာဖြစ်မလဲအိမ်ဆွဲတာဘောကားရှိတော့ရာလို့ရှိတော့သားမရရှိတော့ရွှေငွေကြောင်းတာဗရညာရှိတော့မဆွဲတာဘယ်ရရှိလဲအကုန်ဆွဲနေပါပဲလောကမှာမဆွဲတာဘယ်မှာမရှိဘူးပေါ့အဲ့လို့ဆိုသင်္ကန်းလေးတည်းတည်းဆွဲပြီးတော့ပေးတာတောင်းပါဘုမာတန်းဖြစ်တယ်ဆိုတော့ ဘုန်းကြီးတို့ဒကာဓမ္မတွေဒီတရားမှမရဘဲနဲ့ပြင်တော့အမလီလီလီရှေ့စေမပြောရဲဘူးချောင်းနေတာလားအမှန်ပြောနေတာလားစဉ်းစားပါဒကာဓမ္မတွေစဉ်းစားပါဒီတရားကအရန်သွားလို့မရဘူးခိုးကြီးမဟုတ်ဘူးကိုကိုပြန်တွေ့နော်တခုခုများတကောသေးပါလို့လားဒါဆိုသမီးဆိုမြီးဆိုပစ္စည်းဆိုတိုက်ဆိုအိုးဆိုအိမ်ဆိုများဖြတ်ကလေးသေးလိုက်ရင်ကျွတ်ပါမလားမကျွတ်ဘူး မကြုတ်ဘူးမလွယ်ဘူးနော်အဲ့တော့မကြုတ်ဘူးဆိုတော့ဘုန်းကြီးညီကောင်မောင်တို့ကတည်းကဘုန်းကြီးမိခင်ကိုပြောတာပြောပြအောင်အမေနော်တဲ့အပိုင်လုတ်ထားတဲ့ဘုန်းကြီးမေဟိုအသက်တရှင်ရှင်တော့ကလေညီကောင်မောင်တို့ကပြောတယ်တော်ကြအမေဟူဆွဲဒီဆွဲနဲ့နော်တဲ့ဒါပေမဲ့ဘုန်းကြီးမေတော့တမိလူတော်မဆွဲဘူးဘုန်းကြီးကိုပဲဆွဲတာပြပါတယ်
Tale taji wu ya. Taji ale agura sole sole era media tribire. Ami no ro huswa di sole sole mani ne no de. Ami hudi huswa di sole sole ne. Hala. Punyi ro jaw ma di se bungyi kuna owo ne de se bungyi di de mola. Ba ji si ke mwa ne tui twa me de ho. Se bungyi a punyi ro di jaw ma ro atele ji sole tu ba ji si ro alu ma lile da da kho ya ra wu. Era punyi ji ko ma ro ma de ba jo ne sero. Ba ji si ke mwa ne tui twa li me de. อ๋อตอนนี้เจอพุ่นนี่โจ้งว่าเสบุญเนี่ยกรรมว่าอภัตติตรายเจ้าน้องเนี่ยกรรมว่าอมวยทองจีราเออเราบ่ก้องสู้ว่าบ่เจอเจ้าน้องมวยทองจีราถ้ายีเสียเจอน่ะบ่ดีแกเนาะดีแกเออเราพุ่นนี่ว่าเนี่ยดาวตุ่ยจังบ่ล่ะโหยีเลยยาได้ล่ะอมีน้อเด้บายีสิกรรมว่าเนี่ยตุ่ยตัวเมน้อเด้เอ้อดาที่จะเลวน้อเด้เออ ผมอยากกูอเมียตู่เตตู่อาตู่ตะติปะตอพุ่นนี่เนเนสิทธิ์ช้างตาตอบ่เนี่ยแต่บ่รู้สิตู่แลกะมัวได้ตู่ตะตาบ่ล่ะบ่ตะตาบ่ไม่ตะตาบ่เนาะอะกูเราบ่ไปเปียวๆตู่อันนี้ตู่กะมัวเราลุ่ลอกไปเทินน่ะเว้ยโหอะเพราะฉะนั้นวิปัสสนาไอ้ไก่แยกนี่เนี่ยตู่อันตู่อกุญญีตัวได้คาจังบ่ลุ่นไหนมุล่ะลุ่นไหนเนี่ยลุ่นไหนเนี่ยบ่ล่ะเออเพราะฉะนั้นตะการะมะนี่แลคุณน่ะเปียวล่ะอซวยเตียรี่ชื่อเนาะคุณน่ะไปได้
ကျွန်တော်ကြီးကနေမှာနေမှာနေမှာနော်မိသားစုတွေရန်တိုက်ပေးနေတာမဟုတ်ဘူးအမှန်တိုင်းပြောနေတာဆရာတော်ဘယ်သူကတော့အိမ်မှာအကြီးကသေးသွားလို့မကြုတ်ဘူးခုမှတပည့်တော်ကလေးကလည်းလန့်နေတယ်ဗျာဆိုတရားတော်မှာဒီထားမယ်ရှင်သလားစိတ်ချစိတ်ချနေမှာနော်အဲ့ဒီတော့သေးမအနေခံရရင်ကောင်းပါမလားအဲ့တော့အသေးမအနေခံရင်မကောင်းဘူး သို့တော်လည်းပဲအဲ့ဒီတော့မနေအနေမခံရအောင်တရားတော်တွေကယခုတရားလို့ရမှာလေဒိဋ္ဌိဝိသေကတာဖြစ်ရမှာလားရှုတာမှတ်တတ်အောင်တရားတော်တွေလေ့ကျင့်မှာအားထုတ်ပါဒါမှအမခံချက်ရှိမှာဗျနော်အားကြောင့်ဟိုမှာဥဒိတာကြီးကြောင့်မှာသင်္ကန်းလေးဆွဲပြီးတန်းဖြည့်တယ်ဆိုတော့ကဲတရားတော်ကလည်းမကပ်ဘူးလားအဲ့တော့ဘုန်းကြီးတို့တရားတော်တွေဒီအသိနဲ့ဒီဉာဏ်ကိုမှအပိုင်သာလုံးမထားဘူးဆိုရင်သေချာပေါက်ခေါင်းနာပြ
ရှင်ရှင်လားအဲ့လိုဆိုရင်အဲ့ဒီလိုမျိုးဒုက္ခကိုမိမိတို့ရင်မဆိုင်ခြင်းဘူးလွတ်ချင်ပါတယ်ဆိုရင်တခြားအာကုအမလာတရားအာကုအမလာဒါပြင်ဂိတ်တိဝိသေကိစ္စကိုမပယ်နိုင်ဘူးအတွက်ကြောင့်မလို့ဘယ်လောက်ပဲဌာနတွေလုံရသော်လည်းအာမခံခြင်းမရှိဘူးဒါကိုဘုန်းကြီးပြောခြင်းနဲ့လုံရင်အချက်တိုးတော့ဌာနတိကပယ်လို့နိဗ္ဗာန်ကိုမြင်နိုင်မှာမြင်နိုင်ပါဘူးဘိုးရောကမ္မဝဆရဌာနတိကနဲ့တင့်တ
ဖြစ်ပေါ်လာတဲ့အတော့အန္တရာယ်ကိုသူတိမကာရေကိုနိုင်ဘူးဆိုတော့အာမခဏ်ညမရှိဘူးလို့ပြောတာရှင်းရှင်းလားအဲ့တော့ယနေ့ဘုန်းကြီးတို့တရားဓမ္မတွေကဌာနတရားတိလတရားထဲဒိဋ္ဌိပြုတ်တဲ့တရားတွေနာတာအတုရတာတခြားလားအထက်တန်းတရားလားယုံနိုင်ကြောင်းကျိုးသက်ကိုနားလည်ရင်တခြားသိမလားဒိဋ္ဌိတွေပြုတ်မလား ဟေ့ဒီကိုဆရာသမားညာကိုအတိညာနဲ့ပြောပြီးအာတုပ္ပတနာလားအာဇိတုပ္ပတနာလားအာဇိတုပ္ပတနာနဲ့အာတုမဲ့သလိုချင်းခொနည်းခொနည်းလားခொနည်းနဲ့အတွင်းနိဗ္ဗာန်မမြင်နိုင်ဘူးလားမမြင်နိုင်ပါဘူးအဲ့ဒီလိုမြင်နိုင်ဖို့တော့ဘုန်းကြီးတို့တရားဓမ္မတွေပါနားလေရမယ်ပဋိစ္စသမုပ္ပါဒ်အလို့ပြောပြောယုံနိုင်အကြောင်းကျိုးတဲ့တရားလို့ပဲပြောပြောအဲ့လိုဆိုပဋိစ္စသမုပ္ပါဒ်ယုံနိုင်အကြောင်းကျိုးတ
di kana ngaba yona naba ka batisa. Kau di kana ngaba yona naba di cahdiala acudiala. Eri acudiala di cahjang yara la acjang dia jang yara. Kau di acjang dia perisa kau tenang tenang kau pertama kau niya makar cahdiya mala mula lebya udia mala. Mula lebya di bane bane le. Wei dah dengar di cahdiala acjang dia la. Habis bu acjang dia. ทุกข์ผิดผู้ว่าทุกข์อย่างอาจารย์เนี่ยก็เล่เตียกันมาเนี่ยบาลีเอ้ยได้ก็พูดอยู่ก็ข้องในปู่ในนี้ตั้วไล่ถ้าป้อไอ้ข้องในปู่ในกูน้าเลยสกาลเนี่ยเปลี่ยนเลยชินเลยจนอวิชชาติที่ฉาละไม่ติได้เตียล่ะไม่ติครับหากูไม่ติล่ะเลยสรแล้วฉาไม่ติล่ะติสสาไม่ติล่ะ
ဟုတ်ကဲ့သစ္စာမသိတာကိုဘာခေါ်ပါလေဩအဝိဇ္ဇာအဝိဇ္ဇာဆိုတဲ့တရားဒီလာလာလက်စားတာသစ္စာကိုမသိတဲ့တရားပဲသစ္စာက၄ပါးရှိတယ်နော်သစ္စာဘယ်နှပါးရှိသစ္စာ၄ပါးကိုမသိရင်ဘာတရားကိုင်းအဝိဇ္ဇာဒီကုသိုလ်အကုသိုလ်သစ္စာမသိတဲ့အချိန်နဲ့အချိန်မှာယောဂီတို့မှာဘာတရားကကိုင်းနေတာ အဝိဇ္ဇာတရားကိုင်းနိုင်ကိုင်းနိုင်ကုသိုလ်နဲ့အသက်ရှင်လာလားအကုသိုလ်နဲ့အသက်ရှင်လာလားအဲ့ဒီအဝိဇ္ဇာအကုသိုလ်နဲ့အသက်ရှင်နေတဲ့တရားသွားပါလားတိရိစ္ဆာန်ပြည်သွားပါလားပုံနေနည်းနဲ့ကြည့်လိုက်ကြအဝိဇ္ဇာဒီတရားလားမောဟလားမောဟအဝိဇ္ဇာအကြောင်းတရားနဲ့သေခဲ့တော့တရားသွားပါလားတိရိစ္ဆာန်ပြည်သွားပါလားတိရိစ္ဆာန်သုံးဖို့အတူတကယ်တဲ့ဒါကြောင့်မလို့ဘုန်းကြီးခေါင်းနဲ့
Sulai sama? Moha sudah tercala awizala. Awizala ini tercala moha lah. Moha awizala ini ni, moha awizala ini tiga so. Terisan tu tercaya tu ada apa yang tu ada? Tapi eri lu moha macam siapa ni? Karena macam awizala macam siapa? Tercanya yang lu malah awizanya yang lu malah. Awizanya yang awizala guna ni lu awam apa? Awizala guna ni awam ni awam apa? Awizala guna ni awam ni bodoh. Awizala sudah di tercari ala tersalibah gua mesti ala. Tapi tersaga punya pasti. Sewai ni mah ye darah tersan. Nampari ye hari yogi lu. Sewai ni mah punya pasti ye. Bari bari. Aku yang lebih buat tahunya soal itu sahaja, temu dia itu sah, dok mua itu sah, dok kah itu sah, alu kita mah jira panapa, tapi dekat itu sahaja panapa si, pernah jauh lebah si dah di mana barai iya rale, jomle oh siaroh iya mizian keyola, di bepono, tu tak punya loh itu sahaja, cak itu salah tanda lega itu sari lah. Tetapi datang dia lalu ngapun jodoh dia udah di sana mana negara cepat aku mesir dah. Ya pun orang pun jodoh negara mana cepat ya depo. Ini cepat sudah dicala makin lah, makin sudah agak guma pun mau dia, mau boleh dulu no. Ini lo mereka di sana sudah ajaun dia aku mati lagi ni udah cala away jana. Mereka ajaun dulu sih dicala mana niroda lah, niroda di sana aku mati lagi cala away jala. Tahu cumi lor dekat rumah di kundi ni net, tadi caca Malaysia mah, tiga leba gua mati dah ha, wajah, kelak suang tiga leba, matinya, kita baca wajah, tiga leba, matinya, kita baca wajah, kan nak kalau tu leh sama? Tetapi saliba gua mesti raga. Jadi luji temen di raga. Tenar, jadi tenar gua puni lo luji ni temen je. Cenglong mana aja. Jadi temian dia puni jadi jauh barat. Tenar gua belum mana le? Cenglong di ni ama cenglong belum jauh yang puni di dalam jat dua ye. Puni mah tawa mah kempes dua me. Cenglong cua tau lima. Ha, sebenarnya neban lu cenglong gua belum jauh mana le? Oh, kata abi. Tanah tu jenah belum jauh mana le? Tila Saudi jenah belu biar mule, si mino, si mana dia aku punya dek, cuma balu biar ale, lupa ni, sah jenah bahkole, wujina, ti jenah, na tau jenah, mui jenah, si mana dia bahkole, tu tu dana biu jenah jaro, sanda lu biar la, dana biu jenah jaro, tila Saudi jenah jaro. Nebang gua mau biu je najar o, sanda neter nara cara mari, koyak, no? Ero tenar sura kat deka ada mak gua maya mani no, suatu hari nampi sura tenar uban nanti lu dua ragu, tenar sura kat miao nezi nature, dekali mata bau, tenar sura mana tu? Miao nezi sura kain kualu maya gua, era si itu masa sekarang no, miao nezi sura kat dekero miao zi gua biola. Nyawzi dia suki dia kajar, nyawku tau nampak dia.
ညောင်ကိုတောင်းတဲ့ကညောင်သီးတဲ့ထားတဲ့ဆက်တော့ညောက်ကညောင်သီးတွေ့တဲ့ကသွားပြီးတော့လက်နဲ့လို့ပုတ်လိုက်ပုတ်လိုက်တော့လက်ကတည်းကခွာလို့မရဘူးနော်ဒီလက်ကိုခွာနိုင်ဖို့လို့တော့နောက်လက်တစ်ချောင်းကတူတူသွားကတယ်ဒီလိုအားထည့်ပြီးတွေ့လိုက်ဟောလက်နဲ့ချောင်းကမ်းလက်နဲ့ချောင်းကတဲ့ခါကျတော့ဒီလက်ကိုခွာနိုင်ဖို့လို့ခြေတော်နဲ့မကန်ဘူးလားခြေတော်နဲ့ချောင်းလက်ကတ်သွားတယ်လက်နဲ့ချောင
ညောင်လုံးမရတာဟာအဲ့ဒါကိုညောင်နေစေဆိုပြီးကိုတကယ်တော့ညောင်စည်းကိုပြောတာပေါ့ဒါဥပမာတော့အဲ့တော့အဲ့ဒါဒီဘာနဲ့တွေ့တာလဲတဏှာနဲ့တွေ့တယ်ဘာနဲ့တွေ့တာလဲတဏှာဆိုတာစားခြင်းနဲ့အရာလေးတွေကိုဒီကံမာတွေကနာမြောက်တကိုယ်လုံးကတ်တယ်လို့ပဲဒီစာမမစားရတဲ့ဒီကံမာတွေမနေနိုင်ဘူးလေဘာတို့တက်ပြီလဲတဏှာကြီးသွားတော့ဥပါဒံဖြစ်တယ်လေတဏှာကြီးသွားတော့ တို့ပြင်ဆိုကြပါစို့ကဲဘုန်းကြီးတို့ဒီကံမာတွေဒီအိုကလေးတစ်ဆယ်ကိုမြင်တဲ့အခါကျတော့လူချင်းနဲ့စိတ်မရှိဘူးလားရှိပါရဲ့တည့်ရဲ့လည်းမပြောင်းနေရဲ့လည်းမပြောင်းတကဒီအိုကိုမရဘူးမနေနိုင်အောင်အိတ်ကိုမပြောင်းအောင်ဖြစ်လာတာတဏှာကြီးတော့ဘာဖြစ်တာလဲအဲခုနကမြောက်တကိုယ်လုံးကတ်နေတာလေဆိုးသေးတယ်နော်တဏှာရဲ့တတ္တိခွာမရအောင်ဆွဲတာနာပေါ့နော်တို့ပြင်တဏှာဒီတခြားနဲ့ကြူတာလားမြောင
ကိုနိဗ္ဗာန်လိုချင်တယ်ဆိုတော့ခွန်ကြီးတို့ခုနဘာခေါ်လဲဆန္ဒဆန္ဒဆိုတာလည်းခွန်စေတသိက်တရားတစ်ခုနော်တဏှာဆိုတာလည်းစေတသိက်တရားတစ်ခုပြီးဒီမှာကျတော့သူဟာတခုဒီပဲတဏှာကလည်းစေတသိက်တရားတစ်ခုဆန္ဒဆိုတာလည်းစေတသိက်တရားတစ်ခုအဲ့ဒီဆန္ဒဆိုတဲ့စေတသိက်တရားကဟုတူတယ်ထဲ့တဏှာဆိုတဲ့စေတသိက်ကအကုတူတယ်ထဲ့ရှင်းပြီနော်အဲ့လိုဆိုရင်နိဗ္ဗာန်ကိုလိုချင်တယ်ဆို
alunga, karo neba maya yang peba rome lupa niau pali bjo, senda bjo no, tibi ro neba ma maya yang peje no kun nani ra sura tita, jahu ma jahu da, shio shia la, tibi bo kure shira ro ma bjo di tema diau ma ma pala gu, senda ale, tibi bo pia ho. คนเนี่ยแต่มงแก่กว่าเยิ้ใส่เนี่ยมันปี้ๆจี้ๆอ้าทุบออกมาเลยอะกูตะการมาเนี่ยปี้ๆจี้ๆอ้าทุบแกล่ะရှင်พญาผีๆบ่ตึกลงนี่มันต้องลีเผ็ดตัวไปเนี่ยลูกไม่ลาดีล่ะลาดีล่ะขันธากูแง่ดาล่ะมงแก่ดาล่ะญาดาล่ะไม่ญาดาล่ะญาเลยสรุปขันธากูบ่ผิดเลยชิดโหลบ่ขันธากูบ่ผิดเลยชิดตาขันธาเตยกูก้าวดอก อ๋อขันธ์กูตะการมาตัณหาเนี่ยตวยราวุเนี่ยရှင်ออกရှင်ล่ะเออดีเนี่ยมาตะเกเรสันนะอันใดสุดเนี่ยอ่าดีขันธ์นี้เดี๋ยวเราทุกข์ไปนี่ตาล่ะดีใต้นี่แหละไปมามาทุบปุ๊กว่าเตียทุบไปไปสิทุบปุ๊กก็ปัญญาลงมาอ้อมส่งเลยสรุปบลูชื่อดีแท้มาดีโลยอกิเนี่ยปอไลฟุ้งจิรกวนปิ๊วมาเนาะตัตติลิสั้นหมดอี้ไม่เจีฮูล่ะสรุปจนน่ะก็สันนะโหชินนี่ดาเนาะ ฉันน่ะဆိုတော့အဲ့ဒီတော့ဒီအောင်ဆွဲဆွဲလန်းလန်းဟိုလိုမဖြစ်ဘူးဩနိဗ္ဗာန်တွေ့ဆိုတဲ့ကကြဖြည်းဖြည်းပေါ့ဟုတ်လားစံကြမှာမလေးနဲ့ဆိုလို့မဆိုးပါဘွယ်ရှော့သေးကလာတာလေဟိုတဏှာကြတော့တကားတော့ဟာမလုံးမဖြစ်ဘူးကအဲ့တော့မပြောဘူးဟာအိမ်မဲထဲတော့ဆိုလို့ဟာဖြစ်လာရောဘာဖြစ်လာတာလဲဆွဲလာတာဘာဖြစ်လာလဲအဲ့ဒီလိုတကားတွေကိုမခွဲနိုင်မကောင်းဆွဲတာဒီတခြားတတ်တီလားတဏှ
Tapi kalau bayar di malu ni dia malu tu, malu malu dia kerana tengen tu nenek sura panekannya nyibu le. Puni lo nyi nama jabu, ku malu le cibi bo biapa lara. Ati beno, adi ni malu le ku ni malu apa sura. Ati beno, ati beno lah. Ado, sura ni jangan apa jenis apa le? Sanda. Tiada sura jenis sura le? Sanda. Ti tiada mampat sura dia, jual tiwali malu dia umat kerana menyibau. Iya lah, tu kalau ber, dia kata macam Saudi lepas, nau ni Saudi dah bo, Saudi ni, Saudi ni, aduh sana sudah ha, guna ni baru je nak le, sana, dana tu je nak, tiada Saudi dah, aduh tenanya tu ni, kerana macam sanyi macam cipula, dah jauh baru, cincur ni ada, oh punya tu, segala jauh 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 lagi no, nampu sana ni tenan, jauh dah macam solo no, kalau ni cincur macam ni aku belok ko. Era mati dah kan?
ตัวนี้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 
ka ma ti da ka ba ba le ma ti de twa di dauk ka wo lu nyin na ka ma ti da ka lu nyin na ka twa lan na ka ya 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 yo a thut da ka ya lai do ba le le dukkha ta cha dukkha la khana dukkha la ဒါဖြင့်ယနေ့ဒီခန္ဓာဒုက္ခကြီးကိုရနေတဲ့ကတရားပြမနဝိဇ္ဇာဖန်တီးတာလားအဝိဇ္ဇာသင်္ခါရအဝိဇ္ဇာတဏှာကြောင့်လားသိတယ်ဘုရားရှင်ကဒီဖန်တီးပြီးတာလားအဝိဇ္ဇာတဏှာလားသိတယ်ဒါဖြင့်အဝိဇ္ဇာဒီတခါတော့မလို့ဒုက္ခသစ္စာကိုသိတဲ့တရားလားမသိတဲ့တရားလားသိတယ်ဒါဖြင့်ဒုက္ခသစ္စာကိုပိုင်းခြားသိနိုင်မှုအတွက်တခါတော့မဒီ၃မျိုးလောက်နားလည်ရမယ်ဒုက္ခဒုက္ခဆိုသောသဘာဝဒုက္ခသစ္စာကိုသိမှဝိဇ္ဇာဉာဏ်တစ်ချက်ရမယ်ဝိပရိနာမဒုက္ခဆိုတာကိုသိမှလည်းပဲဝိဇ္ဇာဉာဏ်တစ်ချက်ရ။သင်္ခါရဒုက္ခကိုသိမှလည်းပဲဝိဇ္ဇာဉာဏ်တစ်ချက်ရမယ်။ဟုတ်ဝိဇ္ဇာဉာဏ်ရဖို့အတွက်ကိုဒုက္ခကိုဘယ်နှမျိုးခွဲသိမလဲ။ဒုက္ခဒုက္ခဆိုသောသဘာဝဒုက္ခ။ပြောသမား။ဝိပရိနာမဒုက္ခ။သင်္ခါရဒုက္ခ။ခုနပြောတဲ့ဒုက္ခဒုက္ခဝိပရိနာမဒုက္ခသင်္ခါရခုနသဘာဝဒုက္ခဆိုတော့ဝိပဟိုဒုက္ခဒုက္ခကိုပြောတာနော်ဆိုပြီးအဲအစင်လေးကြအောင်ပြန်ပြောဒုက္ခဒုက္ခဝိပရိနာမဒုက္ခသင်္ခါရဒုက္ခအဲ့ဒီဒုက္ခကိုမသိတာဘာခေါ်ပါလိအဲ့တော့သိရင်တရားညာရတာလားဝိဇ္ဇာညာရတာဆိုပြီးဒုက္ခဒုက္ခကိုသိဖို့ဆိုတော့တရားကြည့်ရမှာလားကိုယ်ခန္ဓာပြန်ကြည့်ရမှာလားကိုယ်ခန္ဓာကိုပြန်ကြည့်မင်းဇာတိတရာပြာတိမရဏဆိုတဲ့ဇာတိတရာပြာတိမရဏသဘာဝဒုက္ခသစ္စာဘယ်နှချက်ရှိလဲ၄ချက်ရှိတယ်ဇာတိဇရာပြာတိမရဏအဲ့ဒီဒုက္ခသစ္စာ၄ချက်ကိုခွင့်တော်တကားမှာကိုယ်တံပြာကသိရလားမသိတာကမသိတဲ့အတွက်အဲ့ဒီဒုက္ခသစ္စာ၄ချက်ကိုလိုချင်တာကအမလေးတကားမှာဇာတိတရာပြာတိမရဏသည်အဆိုးလားအကောင်လားအမတန်ဆိုးရာကြီးကိုလိုချင်တယ်ဆိုတော့လိမ်မာလိုလားမိုက်လိုလားငင်းနေမိုက်တာလားအလွန်လွန်မိုက်ခဲ့တာလားအဲ့ဒါကြောင့်မလို့ကိုယ်သေးဖို့ကိုလှုပ်လာခဲ့တဲ့ပုံကိုယ်တွေဖြစ်တဲ့ကြောင့်ခွန်ကျိုးအတိတ်တန်ပြားကတခြားလီလားလူမိုက်သေးလားအဲ့ဒီလူမိုက်တွေအလုပ်တွေလူမိုက်လို့လုပ်ခဲ့လို့ခွန်ကျိုးတကားတော့ယခုအိုရာနာတာသေးတာနဲ့ရင်ဆိုင်ရအောင်မယ်နော်အိုရာနာတာသေးတာနဲ့ရင်ဆိုင်ရတာကတခြားကြောင့်လားလူမိုက်မို့လို့လားဘယ်တော့မှလဲအတိတ်ကဘယ်တော့မှလဲအဲ့ဒီတော့အဝိဇ္ဇာတဏှာတိတန်တရားကအတိတ်ကလောက်ခဲ့တဲ့ယခုဘုန်းတော်တခါတည်းကအိုနာတိဆိုတဲ့ဒုက္ခနေမရဘူးလားအဲ့ဒီအိုနာတိဒုက္ခကိုခုအချိန်မှာဒီတရားတွေလားတဲ့အဲ့ဒီအိုနာတိဒုက္ခကိုအဲ့ဒါသဘာဝဒုက္ခပဲလို့တခါတည်းကလည်းမသိဘူးလားသိပါဘူးဆိုပြီးအဲ့ဒီရရှိနေတဲ့ခန္ဓာအိုနာတိဒုက္ခကိုမသိကြရင်လည်းပဲတခြားဖြစ်မှလားအဝိဇ္ဇာဖြစ်မှလားအဲ့ဒီအိုနာတိဒုက္ခကိုမသိဘဲနဲ့တခါတည်းကဒီခန္ဓာကိုပြန်ပြီးကြွယ်လာသေးလဲတခြားလားတဏှာလားကျွမ်းလန်းတာကရရောက်နေချက်ပြီးလှုပ်တာကကာမဘဝပစ္စယဒီတကဩနာတိရပါလေကနေဩနာတိရရောက်နေချက်ပြီးလှုပ်တာဒီတခြားလားလူမိုက်လားနောက်တစ်ပတ်ဇာတိပြန်ရရင်ဇရာမရဏနေပါမလားဘုရားဇရာမရဏဘာပစ္စာဒီတကဒုက္ခပစ္စာရပြီနောက်ဒုက္ခပစ္စာရကြောင်းဖြစ်တဲ့သမှုတရားတွေကိုလှုပ်ကြအောင်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီတခြားလားလူမိုက်ကြလားအေးယနေ့တော့တရားတော်ကဘုန်းကြီးတို့တရားနာပြီးတကဒုက္ခကိုရရရအောင်လို့အောင်မှာဒုက္ခကိုလွတ်ရလွတ်ကြောင်းလို့အောင်မှာလားဟုတ်ပြီဒုက္ခလွတ်ရလွတ်ကြောင်းကိုတရားတော်ကလိုချင်တယ်ဆိုရင်တခြားကိုပိုက်ချမြင်ရမှာလားဒုက္ခကိုပိုက်ချမြင်ရမှာလားဟုတ်ပြီဒုက္ခကိုပိုက်ချမြင်မှုအတွက်ဘုန်းတော်တရားတော်ကတခြားလို့အောင်မှာလားတရားနာရမှာလားနာပြီးတော့တရားကိုတခြားလို့အောင်မှာလားအားထုတ်ရမှာလားအားထုတ်မယ်ဆိုရင်တရားတော်ကဒုက္ခလွတ်ရလွတ်ကြောင်းအကျင့်တွေကိုကျင့်ရင်မလွတ်နိုင်ဘူးလားလွတ်နိုင်မှုမနဲ့ပြန်မဆက်မယ်ဒီနေ့တော့ပဲတော်လိုက်ကြအောင်နော်ကဲဆိုတော့မြေတပ်ပို့လိုက်ကြပါစို့တတ္တလောကတ္တလူနာမြမာရေမြေဖယားဤတရားရှိတွေယောသိလေးစားကျင်အားပူစေနိဗ္ဗာန်စံညာနိုင်ပါစေ
ကျောင်းသူတော်ကောင်းတရားတွေကျောင်းသူတော်ကောင်းတရားတွေကဘာတိသမျာတွန်ပနိုင်ပါစေအာမင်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 ကဘာတိသမျာတွ
wa swang daga swang ma yi daga yi ma mi daga mi ma se daga se ma yin daga yin ma we ya wo za song ye de pugo ma jan yi de tama yi da jin ni set sat de mya a long daw lu yin kun ye da mi paung ni de da kwa nyu ro tu nyu ro ta tai du pi da ka ma tu ka ma ta paung lu ma phi ba ya we kwa yi ko sait ne bya jan ma chan na twa phin me nyen pu nyen nibban ko lin myan twa mya maw pyu nai ja ba se hu do patana su pyu ye wan myaw nu mo ta tu tan nyen nyen kho lai ja bi do